Listeners Heaven Audiobooks Channel ကိုရွေးချယ်ပြီးတော့နားဆင်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်။ကျမကတော့စာဖတ်သူခွန်ရှချိုဖြစ်ပါတယ်။တခိတခါကဆန်ရွှေမြင့်ခစ်ဆိုပြီးတော့ဆိုရလောက်အောင်စာဖတ်ပရိသတ်တွေရဲ့နှလုံးသားထဲမှာဆွဲဆွဲမြင်းမြင်းနေရာယူခဲ့နေရာယူထားဆဲဖြစ်တဲ့ဆန်ရွှေမြင့်ကာတွန်းစကောင်ရဲ့ပေကရှင်ဆရာကာတွန်းမြင့်သိန်းရေးသားထားတဲ့တာထွက်ပန်းဝင်နောက်ပွဲပြင်းနှင့်ဝတ္ထုဆောင်ပါများဆိုတဲ့စာအုပ်လေးကိုဖတ်ပြပေးမှာဖြစ်ပါရဲ့ရှင်။အခုဖတ်ပြပေးမှာကတော့အနိစ္စဝရသင်္ခါရဆိုတဲ့ခေါင်းစဉ်လေးပဲဖြစ်ပါတယ်။အနိစ္စဝရသင်္ခါရဥပဒါဝရဓမ္မိနောဥပစိတ်တွာနိရောဆန္တိတေတံဝုပသမောတုခောဟောသွားရှာပြန်ပြီတရရှိဆုံးဟာနိဗ္ဗာန်ရင်ပေါ်မှာတန်ဝေကဓမ္မတန်တွေတဝေဝေကိုကတ်ဆက်နဲ့ဖွင့်ပြီးပဲဖြစ်ဖြစ်ဝိအသင်းသူအသင်းသားတို့လူကိုယ်တိုင်ရွတ်ဆိုလို့ပဲဖြစ်ဖြစ်နောက်ပိုင်းကကာကြီးကားငယ်အတွေ့အတွေ့တွေနဲ့အတုပချချသွားနေတာကိုကျွန်တော်တလမှာ3-4ချိန်ထက်မနည်းတရံတစ်ခါနေ့စဉ်ရက်ဆက်ဆိုသလိုကြားနေမြင်နေရပါတယ်ကျွန်တော်အိမ်ကကားလမ်းမကြီးရဲ့ဘေးမှာရှိနေလို့ပါပဲ။အဲ့ဒီအခါမှာမစီမဆိုင်ကိုယ့်အသက်ကိုပြန်တွက်စစ်ကြည့်မိလိုက်တယ်။ငါကောဆိုတဲ့သဘောပေါ့။ဒီတော့မှအောင်မေတပတ်ခါပြာတို့လာပြည့်ကျော်တရက်ဆိုတော့ငါအသက်63ပြည့်လာပြီလို့64တဲကိုရောက်လာပါပေါ့လား။ကျွန်တော်မွေးနေ့ကိုကျွန်တော်ဘယ်တော့မှလည်းမစင်စားဘူး။မွေးနေ့ပါညာလုပ်တဲ့ကိစ္စမျိုးတွေကိုလည်းလုံးဝဝါသနာမပါခဲ့ဘူး။ဟောဗျာအခုမှထူးထူးဆန်းဆန်းမွေးနေ့မှာပေါ့ပေါ့ပါပါတာဝန်မကြီးတဲ့အပျော်ကိစ္စလေးတစ်ခုခုကိုဖန်တီးချင်စိတ်ဖြစ်လာတယ်။အတုပချချသွားတာတွေကိုမြင်နေရလို့တရားတန်ဝေကရပါမယ့်အစားအပျော်မှုကလေးကိုခံစားကြည့်ချင်စိတ်ဟာရည်တော့ရည်စရာပါပဲ။ပိုးဖလန်စိတ်လို့ခေါ်ရမလို့လို့ဒီတော့အကုတော်ကင်းတဲ့အပျော်မျိုးရှာကြည့်တယ်။ဘုံပိုင်းလာပြီးဆွဲဒိုင်းဒိုင်းဆိုပြီးတော့ကျွန်တော်အိမ်ဘေးချံမှာလူငယ်ကလေးတွေဗောလီဘောရိုက်နေကြတဲ့အတန်တွေဟာကျွန်တော်အတွက်လှုပ်တဲ့ဖန်တီးတဲ့အပျော်ကိစ္စကလေးကိုအဖြေရှာပေးလိုက်ပါပြီ။ဟာဟုတ်ပြီ။ဟုတ်ပြီ။အကုတော်အကင်းဆုံးနဲ့တိတ်ကိုပျော်စရာကောင်းမယ့်အစီအစဉ်ပဲ။ဟုတ်ပြီ။ဒီအစီအစဉ်ကိုငါလှုပ်ဖြစ်အောင်လုပ်မယ်။ကျွန်တော်တို့ငယ်ငယ်လူပြိုပေါဘဝမှာညနေတိုင်းဗောလီဘောရိုက်ခဲကြတယ်။အခုလိုဒီဇင်ဘာကျောင်းပိတ်ရက်မျိုးဆိုရင်တော့မနက်ပိုင်းရောညနေပိုင်းမှာပါရိုက်တတ်ကြတယ်။တစ်ဖက်နဲ့တစ်ဖက်မခံချင်လာစိတ်ကလေးတွေဆွတ်လာကြတော့ညနေပိုင်းရိုက်ကြတဲ့အခါမှာနှိုးချင်ကြီးကြံရည်တိုက်ကြီးအလောင်းအစားကလေးပါဖတ်လာကြတယ်။မခန့်ကျင်စိတ်နဲ့အကျိတ်အနေကစားခဲ့ကြတဲ့ငယ်ပေါင်းကစားပေါ်ရဲ့မျက်နှာကိုအစီအကြီးပြန်လဲမြင်ရောင်လာမိပြန်တော့ကျွန်တော်အစီအစဉ်ကလေးကိုခုပဲထလုပ်ချင်လာတယ်။အဲ့ဒီအစီအစဉ်ကလေးဆိုတာအခုကျွန်တော်ကလည်းရန်ကုန်မှာအနှစ်30လောက်သွားနေပြီ။ကိုမျိုးကိုရွာစာတိမြေကိုပြန်ရောက်လာချင်းကွဲကွာသွားခဲ့ရတဲ့ငယ်တငယ်ချင်းဗောလီဘောရိုက်ဖက်တွေကိုအိမ်မှာဖိတ်ပြီးတော့မိတ်ဆုံထမင်းစားပွဲကလေးကျင်းပဖို့ပါ။တငယ်ချင်းအားလုံးကအရက်လုံးဝမတောက်တတ်ကြလို့အာကုတို့ကင်းမဲ့အပြင်ဗောလီဘောရိုက်ခဲ့သူလောက်နဲ့ပျော်ပွဲကလေးဖန်တီးမှဆိုတော့တာဝန်လည်းမကြည့်ဘူးလေ။ဒါပေမဲ့ပျော်စရာတော့တိတ်ကိုကောင်းမယ်ဆိုတာကျွန်တော်တွေးမိယုံနေတယ်ပျော်နေမိပြီ။နှိုးချင်ချင်းသူ့နိုင်ငါနိုင်အကျိတ်အနေဗောလီဘောရိုက်ခဲ့စဉ်ကပေါ့ဝမ်းချုံနေတာနဲ့အတော်ပဲ။နှုတ်ချင်သုံးခွက်လောက်ဆိုဝမ်းနှုတ်စရာမလိုတော့ဘူးအဲ့လိုမထီတထီကလိတော့ကျွန်တော်တို့ကလည်းသူ့ကိုပြန်တွေ့ကြတယ်သူကဘိုက်ပူပူဝဝလုံးလုံးမို့ဘိုက်ပူတင်ဦးအထူးခြားနှုတ်ချင်တကာဖြစ်ရကြီးရဲ့တိုက်တိုက်ဆိုင်ဆိုင်ရှူးရှူးရှာရှာဖြစ်နေတဲ့ပေါ်တင်ဦးဘိုက်ကိုကျွန်တော်ရိုက်ချလိုက်တဲ့ဘောလုံးကဘုံကနေသွားမှန်တယ်ကျွန်တော်ဘက်ကလူတွေကဝိုင်းဟာကြတာပေါ့ဟဲ့ကောင်ကလေးပြက်ကြရင်တို့ပါဦးနော်ကွဟာငယ်တငယ်ချင်းကစားပေါ်ရင်ကိုခုလိုထမင်းဖိတ်ကျွေးဖို့စိတ်ကူးပေါ်လာမိတာကိုပဲကျွန်တော်တိတ်ကိုကျေနပ်ပြီးပျော်သွားတယ်
ကျွန်တော်ငငယ်ကမကြမကြလဲထမင်းစုချက်စားခဲ့ရမဟုတ်လားအထူးမမေ့နိုင်စရာကရွာမှာနှစ်စဉ်နှစ်တိုင်းဘုံကထိန်ပွဲကြီးကျင်းပါတယ်ကထိန်မတိုင်ခင်မှာကျွန်တော်တို့လူငယ်တွေကြောင်ဝင်းကြီးတစ်ခုလုံးပျောင်ရှင်းနေအောင်မျက်စုပေါက်ကြတယ်ကိုနဝင်းစေရီနဲ့တိန်ကြီးရဲ့အုတ်တိုင်းတွေကိုထုံးတုပ်ကြတယ်ဆရာတော်ကအုံဒီငပြောဒီတွေခြားကျွေးတဲ့အပြင်လူငယ်တွေအပျော်ထမင်းချက်စားကြရအောင်ဝိထုငွေစွန့်ကျဲထုတ်ပေးသေးတယ်။အိုးတကြီးကကိုဆက်။အခုတော့80ဖိုးဆက်ဖြစ်နေပြီ။ကျွန်တော်တို့တွေမျက်ပေါက်ပြီးတာနဲ့ပဲနဲ့ကြက်ကြက်သွန်ဦးကြီးတွေကိုအကွင်းလိုက်လှီး။တမယာသည်ငရုတ်သီးစိမ့်တွေနဲ့တခွာသည်ပါပါလှီးထည့်ထားတဲ့အချင်း။အိမ်ရှိကတစောင်းမှငပြောဘက်တွေခင်းခေါင်းချင်းဆိုင်စားလိုက်ကြတာ။တခါထက်ပြောင်မှတခါခေါင်းဖော်ကြတယ်။ထမင်းထက်ပြေးဖို့အခုပြန်တွေးလိုက်ချိန်မှာကျွန်တော်ပါဇက်တတွေးတီးလာလို့မျိုးချနေပြီ။ဒီအစီအစဉ်ကိုအမြန်ဆုံးအကောင့်ထဲဖော်ဖို့အထက်ထက်အချိန်ချင်းဆုံးဖြတ်နေမိတော့တယ်။ကျွန်တော်စာရေးစပွဲပေါ်ကစက်ကူလွတ်နဲ့ဘောပံကိုယူပြီးငယ်ပေါင်းတငယ်ချင်းတွေစည်ရင်းကိုရေးချတယ်။စိတ်ထဲမှာတော့ခံမှန်းထားပြီးသားပါ။လုံရောကြုံရောရှိမှ14 5ရောက်ပေါ့မျက်နှာယူးယူးတိတ်ကိုပျော်တတ်တဲ့ပေါ်တင်ဦးကိုဦးစွာအမှတ်ရတာနဲ့ကောက်ရေးဖြစ်လိုက်တယ်။တပေါ်တင်ဦးဟာကွာသွားပြီနံပါတ်ထိုးနာမည်ရေးပြီးတာနဲ့ကျွန်တော်ဟာကွာသွားပြီတောက်ဆိုပြီးတော့អော်လိုက်ရမိတာကျွန်တော်တငယ်ချင်းဆုံးရှာပြီပဲသူမှမရှိတော့တာထားပါတော့လေဆိုပြီးတော့စိတ်ကိုဖြောက်ပြီးနောက်တစ်ယောက်နာမည်ကိုကျွန်တော်ဆက်ရေးလိုက်ပြန်တယ်။နှစ်ဘွန်တော်ကျော်ဝင်းချပု။သွားပြန်ပြီ။ကျွန်တော်ရရက်ွက်မှာကျော်ဝင်းတွေများတယ်။အဲအကြောင်းလူနောက်ကလေးဒီကျော်ဝင်းကိုအရက်ပူတာနဲ့ကျော်ဝင်းချပုလို့ချစ်စနိုးခေါ်ကြတယ်။ဘွန်တော်ဘွဲ့ကိုကျော်ဝင်းချပုထက်ရပုံကကျွန်တော်လူငယ်တွေစုမိကအပျော်ထမင်းချက်စားကြဖို့တိုင်ပင်ကြတော့ကျော်ဝင်းချပုကကြက်ရဖို့သူတာဝန်ယူတယ်ဆိုပြီးတော့ထွက်သွားတယ်။နာယီဝက်လောက်လဲကြာရောကျော်ဝင်းချပုအူရဖားရပြေးလာပြီးကျွန်တော်တို့လူအုပ်ကြရဲမှာဝင်ထိုင်လိုက်ရင်သူ့ကိုယ်ပေါ်ကအင်ဂျီစပုတ်ရှက်အကြားကိုချွတ်ဖင်ခုထိုင်ထားလိုက်တယ်။ဘာမှမကြလိုက်ဘူး။ကိုဒုခတေကြီးနောက်ကလိုက်လာတာပဲ။ကြက်တခိုးဟေးကြက်တခိုးဒီဘက်ကိုအင်ဂျီအကြားနဲ့ကြက်တခိုးပြေးမလာဘူးလား။ဟာဒါဆိုဆောဆောဟောဒီလမ်းထဲကိုပြေးဝင်သွားတဲ့ကောင်ဖြစ်ရမယ်။အရက်ပုပ်ပုမလား။အင်ကြီးအကြားနဲ့လေ။ကိုဒုခတေကြက်ရှင်ကြီးကဟန်တလုံးပန်တလုံးနဲ့သူမဟုတ်တလို့အတီပေါကြီးပြောနေတဲ့ကျော်ဝင်းချုပ်ကိုမတင်ငါတလို့စိုက်ကြည့်နေတယ်။ကျွန်တော်တို့အားလုံးကအဖြစ်မှန်ကိုရုတ်တရက်ရိမ့်မိသွားကြရတာနဲ့ဝိုင်းဖိန်ကြရတော့တာပေါ့။ဒါကြောင့်ဒီငနဲ့မတရားပြေးတာ哦။ဒီလိုမှန်းသည့်ကျွန်တော်တို့စီးဖန်းထားတာပေါ့ကိုဒုခတေရာ။အဲ့ဒီကောင်နတ်တာကောင်ကကောင်းကွာကျူးကျူးကြော်ကြော်ကွာမမိခင်တော့နေအောင်ပေါ့ကွာခွေးမသာမိတော့မှလဲလှိပြစ်မယ်ဟွန်းကိုဒုခဒေကြီးပြန်သွားပြီးစိတ်ချရလောက်တော့မှကျော်ဝင်းချပူးကကဲဘူးကြီးထော်ပန်းဦးချန်စီကိုပုံနေရိပ်ပင်ချမှာငါဟွက်ခဲတဲ့ကြက်ဖိုက်ကိုသွားယူပြီးတော့ကျွန်တော်တို့လူငယ်အုပ်စုထိုညကထိန်ထိန်တာနေတဲ့လပြည့်ဝန်းရဲ့အလင်းရောင်အောက်မှာကျော်ဝင်းချပူးဘွန်တော်ဘွဲ့ထမန်အနှင်းတဲ့ပွဲကလေးတပြောတပါကျင်ပါကြပါရဲ့တဲခင်းကျွေးမွေးတာကကြက်သားနဲ့ကလပဲဟင်းဘိုက်ပူတင်ဦးနဲ့ဘွန်တော်ကျော်ဝင်းချပုတို့ကျွန်တော်ကိုဟိုးငယ်စင်တော့လို့အပျော်မျက်နှာတွေနဲ့ကြည့်ပြီးတော့ရည်နေကြတယ်ကျွန်တော်ဘလို့မှမရည်နိုင်ပါမရည်နိုင်ပေမဲ့လည်းထူးထူးခြားခြားစဉ်းစားရရှိထားပြီးဖြစ်တဲ့ဒီစိတ်ကူးကလေးကိုတော့ဘယ်နည်းနဲ့မှကျွန်တော်မဖြတ်ချင်ပါဘူးအဲအကြောင်းလူစည်ရင်းကိုနှစ်ဆုခွဲပြီးတော့ရေးလိုက်ပါတယ်။ကြံတစုကတက်ရှိထင်ရှားကြံသေးသူတွေဦးဆုံးတိတ်ဆုံးသူတွေကိုချရေးလိုက်တယ်။ပေါ်တင်ဦးဘွန်တော်ကျော်ဝင်းချပုစိုးမြင့်ရေနစ်သေးစိုးညွတ်ကန်ညွတ်တန်းမောင်တန်းထွန်းတန်းအောင်နီတာမွတ်တာရွှေမန်းဘိုတိုတိတ်ဆုံးတဲ့တငယ်ချင်းတွေစည်ရင်းကိုရေးရင်းကျွန်တော်တုံ့လှုပ်သွားတယ်။တငယ်ချင်းတွေကုံတလောက်ရှိနေပြီလေ။တေသူအများစုမှာအရက်ကြောင့်များတယ်။
အသက်ရှင်ကျန်နေတဲ့သူတွေဟာအရက်ဆိုအနှံ့တောင်မခံကြသူတွေ။တေသူစည်ရင်ဆုံတော့ရှင်သူတွေကိုစာရွက်လို့တရွက်မှတီးချရေးတယ်။ဘောလီဘောရရင်အရက်ရှည်ကြတဲ့ကျွန်တော်အကိုမောင်သွင်းနဲ့ကျွန်တော်ကအမဲလိုတစ်ဖက်စီမှနေပြီးကစားကြရတယ်။တခြားရက်ကွက်အသင်းတွေနဲ့ချိန်ပြီးရိုက်မှသာကျွန်တော်တို့ညီအကိုကတသင်းတည်းတစ်ဖက်တည်းကစားကြရတယ်။ဒီတော့အသက်ရှင်သူစည်ရင်မှအိုးဆုံးကျွန်တော်အကိုနာမည်ကိုစရေးတယ်။မောင်သွင်းကျော်ဝင်းတင်းပုတ်တင်သိန်းအုံးတင်ကျွန်တော်ဆက်ရေးစရာနာမည်ကုန်သွား၏။တက်ရှိထင်ရှားကစားပေါ်ကလက်ချိုးရည်လိုမှလက်တဖက်မပြေတော့ပါ။ကျွန်တော်အကြီးအကျယ်စိတ်ဓာတ်ကြပြီးဒီပွဲလေးကိုမလုပ်လိုက်ရရင်နောက်နှစ်တည်းမှဒီထက်မနှဲပေဘူးလား။ဟိုးဘာပဲဖြစ်ဖြစ်ကွာရှိတဲ့လူနဲ့ပဲစားကြမယ်လုပ်ကိုလုပ်မယ်အဲ့ဒီလိုမကြေမနက်ရေရွရင်းကျွန်တော်အကိုမောင်သွင်းစီကိုဖုန်းကောက်ဆက်လိုက်တယ်ကျွန်တော်စန္ဒအကြောင်းစုံကိုလည်းဖုန်းထဲကနေပဲစီကပတ်ကုံးရှင်းပြတယ်ဒီအစီအစဉ်ကလေးကိုစိတ်ကူးရလာပုံကအစပေါ့ခုဆိုရင်အသက်ထင်ရှားကြံသေးတဲ့ကစားပေါ်တွေကကျွန်တော်အပါအဝင်မှ၅ယောက်သားကြံတော့ကြောင်းဒါကြောင့်မို့လဲဒီပွဲကလေးကိုမဖြစ်မနေလှုပ်ချင်နေကြောင်းကျွန်တော်စကားပြောမဆုံးသေးခင်မှာပဲမောင်သွင်းကမင်းအခုထိစိတ်ကူးရင်ကောင်းထုံရှိပါသေးလားမောင်ပွင့်မင်းရဲ့တက်ရှိထင်ရှားကစားပေါ်စရင်တွေကတင့်သိမ့်ဟာအခုဒီမှာမရှိတော့ဘူးမြောက်တကုံလားလှိုင်းသားရဆိုလားရောက်နေပြီဒါဆိုရင်လဲကြံတဲ့လူနဲ့ပဲလုံမှာပေါ့ကွအေးကြံတဲ့လူကကျော်ဝင်းတင်းပုတ်ဒီနေ့ကလေးဖြတ်သွားပြီးစကားမပြောနိုင်တာမင်းမကြသေးဘူးဟလားဘာတင်းပုတ်ကျော်ဝင်လေဖြတ်သွားတယ်။ဟုတ်တယ်။ပြီးတော့အုံးတင်ကြီးကသွားတွေအားလုံးနှုတ်ပြစ်လိုက်ရလို့အန်ကတ်သွားတို့လုံနေတော့မို့ဘဲမှမသွားမလာရသေးဘူး။ငါ့ကိုလည်းမေးအောင်ကွာ။၃ရက်ရှိပြီ။အိတ်မရလို့တရုတ်စေးပြန်တောက်နေရတယ်။မင်းပွဲကိုငါလည်းလာနိုင်မှာမဟုတ်ဘူး။ကျွန်တော်ဖုန်းကိုကင်ထားပြီးဘာစကားမှဆက်မပြောနိုင်အောင်စွန့်အပ်သွားတယ်။တစ်ဆက်တည်းစဉ်းစားမိတာတနေကုန်တနေကန်အားလက်ရက်တိုင်းမှာဝေးလေးဝါလေးစုဝေးပျော်ပါခဲ့ကြတဲ့ငယ်တငယ်ချင်းလေးပုံတစ်ပုံကလေးနဲ့တောင်စုံစည်းချင်လို့မရနိုင်ပါတော့လားငွေသိန်းပေါင်းများစွာကုန်ကြမဲ့အလူပွဲတွေပျော်ပွဲတွေကိုငွေသာရှိကြိုက်တဲ့နေရာမှာကျင်းပလို့ရနိုင်ပေမဲ့ကိုတွေ့ဆုံချင်သူတွေကိုတော့တေးပြီးဆိုရင်ဘလို့မှကိုစုံစည်းခွင့်မရှိနိုင်တော့ပါလားအသက်ရှင်နေကြကြိုက်ချစ်ချစ်ခင်ခင်နေကြပါဆိုတဲ့စကားတွေကိုလူကြီးသူမတို့ဒါကြောင့်စိုးဆုံးမခဲ့ကြတာပါလားအနိစ္စဝရသင်္ခါရဥပဒါဝရဓမ္မိနောဥပစိတ်ဝါနိရုံစန္တိဒေတံဥပသမောတုခောကွက်ခနေကျွန်တော်ဖုန်းကိုစိတ်ဆိုးမှန်ဆိုးစောင့်ချလိုက်တာနဲ့တပြိုင်တည်းကရင်ကရင်ဆိုပြီးတော့ဖုန်းတံမြည်လာတယ်ဟယ်လိုဘာတင်းပုတ်ကျော်ဝင်ဆုံးပြီဒီနေရာမှာတော့ဆရာကာတွန်းမြင့်သိန်းရေးသားထားတဲ့အနိစ္စဝရသင်္ခါရဆိုတဲ့ခေါင်းစဉ်လေးကတော့ပြီးဆုံးသွားပါပြီရှင်နားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခွန်ရှာတို့နောက်ထပ်အပိုင်းတွေမှာပြန်လည်ဆုံတွေ့ကြမယ်နော်